လာပါရှင်ဧပြီလ19ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖန်ရုံရရှိထားတဲ့ကျွန်တော်တို့တိမ်ပုံကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ပင်လယ်ပင်လယ်ရောတောင်ပိုင်းတို့မှာတိမ်အသင်းတင်ဖြစ်တော်နေပြီးတော့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်းလပင်လယ်ရောမှာတော့တိမ်ထင်းငယ်ဖြစ်တော်နေပါတယ်မြမပင်လယ်ပြင်ခမန်းချက်ကတော့မြမကဲရန်ရှောင်းနဲ့ကောင်းလုံပင်လယ်ပြင်တို့မှာလိုင်းနေငယ်လေးလိုင်းအသင်းတင်ရှိနေပါတယ်လိုင်းမြင့်နေရတော့လေးပြန်နဲ့ခုနှစ်ပေးလောက်မြင့်တက်နိုင်ပါတယ်။မိုးရွာသွန်နိုင်မှုခံမှန်းချက်တွေကတော့ချင်းပြည်နယ်မှာနေရာစစ်စစ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်တို့မှာနေရာစစ်စစ်၊နေပြီးတော့မန္တလေးတိုင်း၊မကွေးတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမှုထစ်ချုံလာနိုင်ပါတယ်။တံမြင်နယ်နဲ့တိုင်းတွေမှာတိမ်တန်းတဲ့ဖြစ်ထွားနိုင်တဲ့လို့ခံမှန်းထားပါတယ်ရှင်။နေပူတိုင်းခံမှန်းချက်တွေကတော့အမြင့်ဆုံးပူတိုင်းနေနဲ့နေပြီးတော့နယ်မန္တလေးတိုင်းတွေမှာ38ဒီဂရီစင်နီဂရိတ်ဝန်းကျင်အောင်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမျိုးတော်ကြီးတွေမှာမိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်။